Então, sakoe e asong bai chei na igu chanaru pusao yu namaka lame na taong nase ni anaka tara kala tayong pusao me atashin do piya yi kono gu chanar chimo ando kwe ne atashin do piya yi nama nai toge tu suwe iwe atashin jene sain do nukba togu chanar chana bu piya shi Jinsen bide cengka tamia ha, imrama kaum yade cengka tamia cepare. Cenaru luma pikin gereka, luni bu nizia ijaku piaga jinsene. Jansa tercega babiole soye, kebahagi ku cini pansenam hobu, terdawa nizia pulunga pansene. Cenaru lurau mepikin kereka, terdawa lu kore, payah tak kene, pundi dene niere, lu terdawa tu payah ga, kebaji go, tansen ta pida pide. Cenaru lau lu mepikin kereka, lu dah pide muipwa labu yang tu. Apine amigo piaga panzen tabida pite. Lupine loka jigo sa pubi yoshi lade chenga sa yakuta yang naung lame nagane tara kala tayang le. Chenodu atwe kete me shingo piaga pinsen tabida pite. Amen. Dagri asa pudo mudo piaz kendi. Asong tayau pusong do piapye de. Tapi cenderu atene pate bi cenderu sewin zamu de cenderu mian itu ya. Kiri cenderu usah pisi ne pate bi atte ko cenderu sewin zara si me. Naya atte de cenderu sewin zara si me. Kiri loka ite ma yuk pinsan ya atte de gu. Toto mian mian sewin zamu si ragu cenderu itu ya. Kadisna cantai ma, belu popya dale suragu, kene nukba dogu cenderu si uswa tuh mimbu jantue. Kadisna cah, akan jite, angetikani, kuti, pacawa me. Kadisna cah, akan jite, angetikani, kuti, pacawa. Dawai taro, tema kadisna siapa itu? Yerushalem mu, Yerushalem minji zaga humuga, anatya tete, anatya tete, katayin do yaru di, anatya pichai, ludi ne auma choza atau utamya do nai, abe jo shidni, lutase lundwa i, tase pola i, niji muga asse amye ti i. Nele, twele, wile, twaya yadu tapan, pile, taung lando laiwe, tapan, nyau lando, pian leta i. Ledi le, asen le twa yue, le bido yadu tapan pian yue, le pian ta i. Katayin no mnyetu di, pin le te du yau cha i. Dodo le, pin le di mpita, Mereka di situ ya, ia tu tepan, pian tuat ya. Katain do ia tu di, luma pion ni ang pemban jene senjai. Mereka di mewe makoh, nadi le cawe mawata. Pibu do ia, di pelatan do ia ni tu i. Jaku pibu do amu di, pibu latan do amu ni tu i. Ni awma atteto amu ya mesi. Tersebut saya bido papa me. Ciba atte pi iu sudo amu ya resont kuci dolo. Tu amu ya di ngadu aye. Sheka lama pibu pi. Tapi ni cenderu atte lu piore yari aluha. Tepan pian le bido ma. Hamba de yari bepi de surau cenderu tuya. Neyongji awma athilu pyore ayamadmiya ha
Pian pian hong dua de ya de pite so da wu dhamma dhizana siya pite da wu ye ta sholmo minga phobya dhara gu tui ya de. Agni chano luri na le ta de ati ati de aloha de anata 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 pite lu lukubado ati cha phobya de. Agni chano do longwa mahong na indi ati ka pema shitale suyi kaba loka tema mshibu. Lawa mahaun na ini atigu, ceno beluya na ini dalesu ragu. Nukbat do tema aticha popya thada tuiyar. Popya mpya sire loka I tema, ma popya mpya sire ayahu piaga piche. Ti jini ramu ni re loka I tema, afeshin jine sa ini ayahu piaga piche. Amingla pomya re loka I tema, mingla gu piaga piche. Tagiri dimasih tu yau time, niti belau betete, niyangci awka niti ha, tapam piamiro ma, hawiyame niti pide. Tagiri atene saindo ayago, jansa tema, popya cete amyai tema, tachogu cino nenge, winga api cene. Lawa mahaun na ini ategu jansa tema, tijaswa popya thadaagu tuya. Nikokanyi nga nge sakune. Jadwe lai so. Lumi di ga. Kripto nai shile. Ate piu bien do. Tadwa pi I. Haundo ya ru di. Piang le yue. Katendo ya ru di. Ate picha bi. Picha melu chanda ma piu. Pilih melu jangan sama biau, pica bi. Uma ceno mai ma ya mesuin, ceno mai adeu. Ceno mai ma ya lay mesuin le, mai adeu. Ceno mai ma ya bi suin, ya bi tuan. Tapi ni jangan saga pica melu ma biau bu, pilih melu ma biau bu, pica bi. Sepati ini tuh tu sudo payah kini. Deguru apa je, agak sesi, no, pihak tu kini deguru apa je, apa je, sura yagu, nak buat doa tija, popya da, tuya. So yang ini channel lu hongno ia sura bahale, kuna channel baik tema apa yang si, ia nama mute tuya. Nikonga sakune, nikonga sakune ma, ia nama mute tuya. Nama tiga bahale, hongno ia. Namanika bale katendo ya. Hongdo ya ne katendo ya gu. Janabai tema popya thara tuya. Hongdo ya sura bau piodale. Giritara miyamya hongdo ya ga bale lu miye. Apie miyumyu pita chano jabure. Dame nukupato ne chila ye. Hongdo ya sura ga lu amyema hongne ya gu pioda moho. Payaye amyema Hongdo ayahu pujin pide. Lagi payah amima hongdo ayah suraga becinga sadale belu piladale tija piatare api lugubat dothema tija popiara tuya. Panzinsa lulimian yauha songine piesone turu bama malu. Tapi payaga turu gu bapio thadale sui. Kam kau piye tigo? Masaya sado nina ikama tiya mi. Edi lulimian yoga baik tema asa shibime nalunda tema paya nukbado mashi. Kacito ni kumon maru. Si uswado lulu kore adanha baik tema asa shibime nalunda tema piyazga mashi. Masaya sore piyadikin sgahu pebiro ma manaya tui saumu yao naugu laite tu meima iwaye sgahu natang biro ma sa laite achenga sa payaye amyema ludi haundo ya pite suragu jansa tema dija popya bi pite suro Lu hong lu piore kama, pega sa dale, soi, parma so lu adanga,
စတာတွေ့ရတကယ်ဒီအာရံကစဉ်သက်တဲ့လူမသမျလူမျိုးမျိုးဘာသာမျိုးအစ်စ်နှမ်းမျိုးအသက်အရွယ်ပိုင်းခြားမျိုးအာရံကစဉ်သက်တဲ့လူမသမျှဟာဖခင်ရဲ့အမြင်မှာဟောင်းတော်သူဖြစ်တယ်ဟောင်းနေတဲ့အတွက်ကြောင့်စိုက်တဲ့ဘာသာမှနေစိုက်တဲ့တရားကိုချင်းအသကုံချင်းအစီချင်းမိုးထီအောင်ချင်းမိုးပြောင်အောင်ချင်းစိုက်တဲ့ဘာသာတရားနဲ့စိုက်တဲ့အချင်းကိုချင်းလူသည်အသက်အဖြစ်ကိုဘလို့မှမရနိုင်တော့ပထမဆုံးလူဟောင်းတော်သူတွေကထွက်လာတဲ့သူမသမျှဟာပြန်လေသစ်ဖို့ရန်အတွက်လုတ်လို့မရဘူးဆိုတော့ကျမ်းစာထဲမှာအတိအကျဖော်ပြပြီးဖြစ်တယ်။ဒါချစ်တော်ညီကောင်မတော်တို့အသစ်ဖြစ်ဖို့အတွက်ကဘာပေါ်မှာမရှိတော့အသစ်ဖြစ်ဖို့အတွက်ဘယ်မှာရှိသလဲ။ကျမ်းစာကအတိအကျပြောတယ်လူမီဒီကခရစ်တော်၌ရှိလင်ခရစ်ယာန်ဘာသာမှာရှိရင်လို့မပြောထားဘူး။ခရစ်ယာန်ဂိုင်းကနာတစ်ခုတစ်ခုမှာရှိရင်လို့မပြောထားဘူး။ကျမ်းစာကတိကျတယ်ပြတ်သားတယ်ခရစ်တော်၌ရှိလေဒီကနေ့ခရစ်တော်၌ရှိဖို့အတွက်ခရစ်တော်သည်ဤလောကကိုကြွားလာခဲ့တယ်ထိုသခင်သည်ကောင်းကင်ဘုံ၌ရှိတော်မူသောသခင်ဖြစ်တယ်ကျမ်းစာတစ်ချက်ကဘာပြောလဲဆိုရင်ကောင်းကင်ဘုံ၌ခမဲတော်တပါးနှုတ်ကပတ်တော်တပါးတန်ရှင်းသောဝိညာဉ်တော်တပါးတသက်သုံးပါးကောင်းကင်ဘုံမှာရှိတယ်အဲ့ဒီသုံးပါးထဲကခလေကအပားကမြေကြီးပေါ်ကိုရောက်လာတယ်ဂျန်စာကဘာပြောလဲနှုတ်ကပတ်တော်ဒီလဲလူစာရီအဖြစ်ကိုခံလိုက်တယ်လူစာရီခံတဲ့အခါမှာနာမည်လိုတဲ့အတွက်ကြောင့်နာမည်ကိုမဲ့လိုက်တယ်ယေရှုလို့ခေါ်တယ်ကောင်းကင်ဘုံမှာရှိတဲ့နှုတ်ကပတ်တော်လူစာရီခံတဲ့အခါမှာနာမည်လိုတဲ့ကြောင့်နာမည်မဲ့တယ်ယေရှုလို့ခေါ်တယ်။မာရိယောသကိုဖခင်ကချုပ်ပြီးတော့မှပေါ်ပြထားပြီးသားဖြစ်တယ်။သားယောက်ျားကိုဖွားမိမယ်ထိုသားသည်မိမိလူတို့အပြစ်မှကယ်ချွတ်မိသူဖြစ်တော့ယေရှုဟူ၍မဲ့ရမည်ဟုဆိုတယ်။ယေရှုဆိုတာနာမည်ဘသူရဲ့နာမည်လဲ။ကောင်းကင်ဘုံမှာရှိတဲ့နှုတ်ကပတ်တော်ကလူစာရိခံတဲ့အခါမှာမဲတဲ့နာမည်ဖြစ်တယ်ခရစ်တော်ဆိုတာဘာလဲခရစ်တော်ဆိုတဲ့အဓိပ္ပာယ်ကဘိသိက်ခံရသောသူလို့ခေါ်တယ်ဒါဆိုဘိသိက်ခံရသောသူကဘယ်သူလဲလူစာရီခံတဲ့သူကောင်းကင်ဘုံမှာရှိတဲ့နှုတ်ကပတ်တော်သည်လူစာရီခံတဲ့အတွက်ကြောင့်ထိုသူသည်ဘိသိက်ခံရသောသူဖြစ်တယ်တော့ကျမ်းစာကယေရှုခရစ်ဆိုပြီးတော့မှဖော်ပြတာကိုတွေ့ရဆိုသူလောကကြွလာတဲ့ရွေချက်ကကဘာပေါ်မှာရှိတဲ့လူတွေဟာအသစ်ဖြစ်ဖို့အတွက်သူလောကကိုကြွလာခဲ့ခြင်းဖြစ်တယ်ဟောင်းသောအရာတွေကိုသူမလုပ်ခဲ့သလဲကားတိုင်းမှာသူကအသေးခံအသွေးသွင်းရဟောင်းတဲ့အရာကိုသူကကားတိုင်းမှာအသေးခံပြီးတဲ့အခါမှာအသစ်သောအရာအဖြစ်ကိုကျွန်တော်တို့ဘာဖြစ်လဲပို့ဆောင်ခဲ့တယ်။ထိုသခင်သည်ဖွားမြင်ခြင်းကိုခံယူတာမကအသေးခံပြီးတဲ့နောက်ပိုင်းမှာသုံးရက်မြောက်သောနေ့မှာသေခြင်းကနေရှင်ပြန်ထမြောက်တယ်။ဖွားမြင်တာဘာအတွက်လဲအသေးခံဖို့ဖြစ်တယ်။အသေးခံတာဘာအတွက်လဲရှင်ပြန်ထမြောက်ဖို့ဖြစ်တယ်။တကယ်ကတည်းကတော့ငါတို့အဖြစ်ကိုသူ့အပေါ်၌တင်လိုက်ပြီ။ဒီနေ့ကျွန်တော်မှရှိတဲ့ကတည်းသောအဖြစ်ကဘသူ့အပေါ်ရောက်သွားပြီလဲဆိုရင်ယေရှုအပေါ်ကိုကျွန်တော်တို့ရောက်သွားပြီ။အဲ့ဒီအဖြစ်အတွက်သူဒီအသေးခံအသွေးသွင်းပြီးတဲ့အခါမှာကတည်းသောအရာတို့သည်အသေးဖြစ်ကြပြီ။ဒီနေ့ဒီမှာရှိသူအားလုံးလူသစ်ဖြစ်ပြီးလားလို့မေးရင်ကျွန်တော်အားလုံးဘယ်လိုဖြစ်မလဲကျွန်တော်အားလုံးလူသစ်ဖြစ်ပြီးလားလို့မေးရင်ကျွန်တော်ဘယ်လိုဖြစ်မလဲဖြစ်ပြီးလားဖြစ်ပြီးထပ်မေးမယ်ဘသူအားဖြစ်လဲဘသူအားဖြစ်လဲခရစ်တော်အားဖြစ်ဘသူပြောလဲလူသစ်ဖြစ်ပြီးလို့ဘယ်လိုပြောလဲဂျမ်းစာကဘသူစကားလဲဖခင်ရဲ့
Nukaba, Saga, Ati you. Pesia blue hodale, Pesia blue tinle, Pesia blue piotale, sore, Athui athabo machi, Mapuya. Payaga blue piota, the le sore, Tu Nukaba, Saga, Sisi, Apoma, Chanuru, Achi, Puma pit. Eti, a thicker, Longwa Mahong, Nine de Babile, Athipit. Tiny Louie, Chosa, Atomune, Yatari, Athimaho. Crypto night yatari atika longwa mahone babile atipite. Edi lutema ba shidale suye. Signalo ate shide. Kine lutipi bide kama signalo ateko chano yare. Signalo ateko blu yadale suye. Chansa tema aticha pare. Tan shino winino chano tema chingwode. The green signal at this Uraga Bao Biora, as we paya machine, Sagani, paya, she de Sagu, Pyojin Pete. The Chenga to no Sagama, paya, machine. Bada Tayaro, she de, paya, machine. The man Luthi, my, a twin tema, Tashino, Winino, Chengu de Dija, signal at the Gucho Babile, Yard. Signal at the Yare, Tuga, Ba, the Pilar, as we, a theta, a thebu, Chano Yard. Edi atheta atisuraga, jansa tema atija pare, chano achini pyongdore. Achin pyongdaga yimahobu, say pyongdaga a yin. Say pyongdaga a yimahobu, lu pyongdaga babile a yin. Again, chano alunga lute maye, a twin tema, tensiono winyano chingutare duja, say nalo a thick chano do yabi pede. Edi say nalo a thicka, below the shinless way. Atito at the Dane, Chinle Ragu, Tria. Telegrichanaru, a chin tisura pau piorale. Chansa tema tija pare. Winye, begri a chin. Winye, begri a chinha. Atito, a chin lukot. Ludai, Ludaiham, we grega, a pinne, we poor laddie at Rejo. A pinne sign it to the Alanwe Sega, Zadi. Begri sailu kor. Sari begri saya payane sanchene. Payaya alugu malai tabu. Kuka yatta mechen. Saya yatta mechene athe shenetwe jao. Loka ne saine yaregu swelan tamete saishi. Tame luthi pito abide kama. Tan shino winino atwina laundare ma chengu lare twe jao. Digni chano jamaha winye begri ne athe Shinlu Yabot. Eddie Winyin Begri Achine Belu Shimle Suye. A twin tega Winyin Oga. Thama Teya Abi Chano Jamau Nisi. Piu Pien. Pini De Sura. Nukupadoma Chano Tuya. Dr. Chenga. Pada Teya Dema. Imadan. Kainshai Miroma. Achin Sarita Kaunde Tutiao. Chano Machamja. Chake Bi Pite. Tugu Chansaga. Pulu name pithale, tamando shimbolu lu kor. Tamando shimbolu ha abyanga sindade tupide, abyanghaye miuyu pide, yuda bada win pide, kukwere piaga tara piya pide. Tu ye achin sarita tu achima pedu nema shinumiao, achin sarita imbran kaunde tu diao pide. Pinya teyane pateli. Two a pit in Queen Alma, Machia, to the Pinya Diago, Lash out there to Pete. Damatu Babuin Kale, Nasa di Tema, Gondo Ya, Takuma, Mashibu. Dachidon Yigumanamado. Lusa di Tema, Gondo Ya, Takuma, Mashibus or Bauso Lurale. Kore, Lane, Nyare, Sede, Tumiamiago, Piamare. Tausa Mui, Pioba, Longza. Loba doda moha kili tatana. Sadme Sadi tema Makaune achi saritari amyaji tuya. Piruma sari tega ni biro pilare kaundo achi nyaswa shir. Ayemata busuraga sadi. Ayeta ude surale sadi be. Sadi tema namyoshire asone akao. Kini chano naa lere asuri alunga sari twega twalare asu.
ကနေ့ကျွန်တော်နားလေတဲ့အကောင်းတွေအားလုံးကလည်းဇာတိထဲကထွက်လာတဲ့အကောင်းအရက်တောက်တာကအဆိုးအရက်မတောက်တာကအကောင်းပစ္စည်းခိုးတာကအဆိုးမခိုးတာကအကောင်းဆိုကနေ့ကျွန်တော်ဘယ်အကျင့်ကိုအဓိကထားမလဲအရက်တောက်တာနဲ့မတောက်တာပစ္စည်းခိုးတာနဲ့မခိုးတာလိန်တာနဲ့မလိန်တာကျွန်တော်ဘယ်အကျင့်ကိုအဓိကထားမလဲကနေ့ကျွန်တော်တို့ကအရက်တောက်တဲ့လူကအရက်မတောက်နဲ့ဘိန်းရှူတဲ့လူကဘိန်းမရှူနဲ့ပစ္စည်းခိုးတဲ့လူကမခိုးနဲ့ဆိုပြီးတော့ဘာသာတရားတွေမှာသွန်သင်မှုတွေကျွန်တော်တွေ့ရတယ်။ဒါအခြားသောဘာသာတွေမှာအရက်တောက်ပြီးတော့မှအရက်မတောက်တဲ့သူတွေအများကြီးတွေ့ရတယ်။အခြားဘာသာမှာပစ္စည်းခိုးပြီးမှမခိုးတဲ့သူတွေအများကြီးတွေ့ရတယ်။ဒါပေမဲ့ကျမ်းစာကပြောတဲ့အချက်ကဝိညာဉ်ပဂတိအချက်လို့ခေါ်ဝိညာဉ်ပဂတိအချက်ကအတွင်းသေးကဖခင်ကလူကိုပြုပြင်ပေးတဲ့အချင်းခင်ဗျကျွန်တော်ကောင်းတဲ့အချင်းလို့ပြောတဲ့ခါမှာကျမ်းစာထဲမှာကောင်းသောအချင်းကိုကျွန်တော်ဘယ်လိုရတယ်လဲဆိုရင်အတွင်းသေးကဖခင်ကပြုပြင်ပေးလို့ရတဲ့အချင်းဖြစ်တယ်ဖိလိပ္ပိခိုင်းနေငယ်73ဖိလိပ္ပိခိုင်းနေငယ်73လိုက်စောအကြောင်းမူကားငါတို့သည်အလိုရှိစေခြင်းက၎င်းအကျင့်ကျင့်စေခြင်းက၎င်းငါတို့အထင်၌ပြုပြင်ပေးတော်သူကဖရာသခင်ပေသည်ဒီကနေ့ကျွန်တော်အထင်မှအလိုရှိစေခြင်းကဆိုတာဖရာရဲ့အလိုကိုပြောခြင်းဖြစ်တယ်အကျင့်ကျင့်စေခြင်းကဆိုတာဖရာနှစ်သက်တဲ့အကျင့်ကိုပြောခြင်းဖြစ်တယ်ဒီနေ့ဖရားရဲ့အလိုဖရားနှစ်သက်တဲ့ခြင်းကိုဘယ်ကရသလဲအတွင်းသေးကဖရားဘာလို့ပေးလဲပြုပြင်ပေးတယ်ကိုယ့်ဘာကိုပြင်လို့ရတဲ့ခြင်းကကိုယ့်ရဲ့ဂုဏ်အထဲကဖရားပြင်လို့ရတဲ့ဥစ္စာကဖရားရဲ့ဂုဏ်ဒါမဿဲ56ကအတိအကျပေါ်ပြတယ်လိုက်စောင်းထိုနည်းတူသူတပါးတို့သည်သင်တို့ဤကောင်းသောအခြင်းကိုမြင်၍ကောင်းကင်ဘုံ၌ရှိတော်မူသောသင်တို့အဖဤဂုံတော်ကိုချီးမွမ်းစေခြင်းကသူတပါအရှိ၌သင်တို့အလင်းကိုလင်းစေကြလောယေရှုကိုယ်တိုင်ပြောတဲ့စကားဖြစ်တယ်ကောင်းသောအချင်းအားဖြင့်ကောင်းကင်အဖရဲ့ဂုံတော်ကိုထင်ရှားဖို့သူတို့ဘာအရှိနဲ့သင်တို့အလင်းကိုလင်းစေပါမိကုံးတစ်ခုကျွန်တော်မေးမယ်ကျေးဇူးပြု၍ဖြေကြည့်အောင်ကောင်းကင်ဘုံရောက်ဖို့ကောင်းသောအကျင့်လိုလားကောင်းကင်ဘုံရောက်ဖို့ကောင်းသောအကျင့်လိုလားကောင်းကင်ဘုံဝင်ဖို့အတွက်ကောင်းသောအကျင့်လိုလားလိုလားလိုလားကောင်းကင်ဘုံကိုဘယ်အချက်နဲ့မတက်လို့မရအောင်ကောင်းကင်ဘုံကအပြစ်ကိုလက်မခံဘူးကောင်းကင်ဘုံကအချက်ကိုလည်းလက်မခံဘူးကောင်းကင်ဘုံကဘာပဲလက်ခံလဲအချက်ပဲလက်ခံတယ်အာမင်ငါတို့ဒီအပြစ်ရှိစေမယ့်ခရစ်တော်သည်ငါတို့အတွက်ကြောင့်အသေးခံသည်ဖြစ်၍ဖယားသခင်သည်ငါတို့အဘယ်များလောက်ချစ်တော်မူသည်ကိုငါတို့အားထင်ရှားစွာပြတော်မူ၏ကောင်းကင်ကဘာပဲလက်ခံလဲအချစ်ပဲလက်ခံကြိုက်တဲ့ဘာသာနဲ့ကြိုက်တဲ့တရားကိုချင်းအသကုံချင်းအသေးချင်းမိုးထီအောင်ချင်းမိုးပြောင်ချင်းကြိုက်တဲ့ဘာသာတရားနဲ့ကြိုက်တဲ့အချင်းကိုချင်းကောင်းကင်ကဘာကိုလက်မခံဘူးလဲအချင်းကိုလက်မခံဒါဆိုကောင်းသောအချင်းဘာကြောက်လို့လဲကောင်းသောအချင်းဘာကြောက်လို့လဲအပြေရှားတစ်ခုပဲရှိတယ်ကောင်းကင်အဖရဲ့ဂုံကိုထင်ရှားဖို့ကောင်းကင်ဝင်ဖို့ကျွန်တော်ကောင်းသောအကျင့်ကိုကျင့်နေတာမဟုတ်ဘူး။ကောင်းကင်အဖရဲ့ဂုဏ်ကိုထင်ရှားဖို့ကျွန်တော်မှဘာကျင့်ရှိရမလဲ။ကောင်းသောအကျင့်ရှိရမယ်။အဲ့ဒီလိုကောင်းသောအကျင့်ဖြစ်လာဖို့အတွက်အထဲမှာဘာလို့ရှိနေပြီလဲ။ဖခင်အဲ့ဒီဖခင်ဘာလို့ပေးလဲ။ပြုပြင်ပေးတယ်။ဘာနဲ့ပြုပြင်လဲ။သမာတရား။တကယ်ဒီနေ့စဉ်အသက်တာမှာဖခင်ရဲ့ပြုပြင်မှုကိုခံတဲ့သူဟာဘာအကျင့်ဖြစ်လာသလဲဆိုရင်ကောင်းသောအကျင့်ဖြစ်လာတန်ရှင်းခြင်းရင်တန်ရှင်းအောင်မလုပ်နဲ့တန်ရှင်းခြင်းရင်တန်ရှင်းတဲ့ဘုရားနဲ့အသက်ရှင်ဖြောင့်မတ်ခြင်းရင်ဖြောင့်မတ်အောင်မလုပ်နဲ့ဖ
ချင်းဖြောင်းမတ်တဲ့ဘုရားနဲ့သက်ပါပြီလေရှင်။ကောင်းချင်းကောင်းအောင်မလုံနဲ့။ကောင်းချင်းကောင်းတဲ့ဘုရားနဲ့သက်ပါပြီလေရှင်။အာမင်။မြန်မာစကားရှိတယ်ဝါရှိမှဝီလုံလို့ရ။ဝါမရှိရင်ဝီလုံလို့မရ။သူတပားကိုချစ်ချင်ဘယ်လိုသက်ရှင်မလဲ။ချစ်တဲ့ဘုရားနဲ့ပါပဲလေအသက်ရှင်။ဒါကြိကျွန်တော်ရဲ့အကျင့်တွေကဇာတိပဂတိအကျင့်မဟုတ်ဘူးကျွန်တော်တို့ရဲ့အကျင့်တွေကဝိညာဉ်ပဂတိအကျင့်အတွင်းထဲမှာဘာရှိမှရလဲတန်ရှင်သောဝိညာဉ်တော်ကျင့်ဝတ်မှရတန်ရှင်သောဝိညာဉ်တော်ကလူတိုင်းအထဲမှာမနေဘူးတန်ရှင်သောဝိညာဉ်တော်ကသစ်ပင်မှာမနေဘူးတန်ရှင်သောဝိညာဉ်တော်ကတရိစ္ဆာန်ထဲမှာမနေဘူးတန်ရှင်သောဝိညာဉ်တော်ကအခုလိုအဆောက်အဦတွေစောက်တဲ့အထဲမှာမနေဘူးတန်ရှင်သောဝိညာဉ်တော်ကလောကီသားထဲမှာမနေဘူး။တန်ရှင်သောဝိညာဉ်တော်ဘုသူထဲမှာနေလေ။လူသစ်ခရစ်တော်၌လူသစ်ဖြစ်ရင်ဘာချင်းဝင်လဲ။တန်ရှင်သောဝိညာဉ်တော်ချင်းဝင်လာ။ဝိညာဉ်တော်ချင်းဝင်သွားတဲ့လူဟာဘာအမြင်ရလဲဆိုရင်ဝိညာဉ်အမြင်ကိုရလာတယ်။ဝိညာဉ်တော်ချင်းဝင်သွားပြီးတဲ့လူဟာဘာကိုနားထောင်တတ်တယ်လဲဆိုရင်ဝိညာဉ်စကားကိုနားထောင်တတ်လာတယ်။ဝိညာဉ်တော်ရတဲ့သူကဘာကိုပြောတတ်တယ်လဲဆိုပြီးဝိညာဉ်နဲ့ဆိုင်တဲ့စကားကိုဘာဖြစ်လဲပြောတတ်လိုက်ဝိညာဉ်တော်ရတဲ့သူကဘလို့အကျင့်ရှိလာလဲဆိုပြီးဝိညာဉ်နဲ့ဆိုင်တဲ့အကျင့်ကိုဘာဖြစ်လဲရှိလာဒါဝိညာဉ်ပဂတိအကျင့်ကျင့်တဲ့သူကအချိုးရှိလားရှိတယ်ဘာအချိုးလဲဝိညာဉ်ပဂတိရဲ့အချိုးဝိညာဉ်ပဂတိရဲ့အချိုးကိုကျမ်းစာဘလို့ပေါ်ပြလဲချစ်ခြင်းဝမ်းမြောက်ခြင်းရင်သက်ခြင်းစိတ်ရှိခြင်းကောင်းမြတ်ခြင်းနှူးညံ့သိမ်မွေ့ခြင်းကာမဂုဏ်ချုပ်တီးခြင်းပေတည်းအချစ်တော်ညီကောင်မတို့ဝိညာဉ်ပဂတိရဲ့အကျင့်နဲ့အသက်ရှင်တဲ့သူမန္တမဟာဝိညာဉ်ပဂတိရဲ့အကျိုးကိုခံရမှာဖြစ်တယ်။တကယ်လို့ကျွန်တော်အားလုံးဟာမဟောင်းနိုင်တဲ့အသစ်ကိုကျွန်တော်တို့ရထားပြီးပြီဖြစ်တယ်။အဲ့ဒီအသစ်နဲ့ပတ်သက်လိုက်ဗျာဒိတ်ကျမ်းကဘာပြောလဲ။ကောင်းကင်သစ်နဲ့မြေကြီးသစ်ကိုလည်းငားမြင့်တယ်။ရှေ့ကောင်းကင်နဲ့မြေကြီးကဘာဖြစ်လဲ။ရွေးသွားပါဒီကနေ့လူသစ်မှရင်ဘယ်မှာဂိတ်ဆုံးမလဲဆိုရင်ကောင်းကင်သစ်မြေကြီးသစ်မှာဂိတ်ဆုံးမယ်ဆိုတာကိုစမ်းစာထဲမှာတိကျဖော်ပြတဲ့တွေ့ကြောင်းယခုလက်ရှိမြင်နေရတဲ့အရာတွေအဟောင်းဖြစ်တဲ့တွေ့ကြောင်းအဟောင်းပေါ်မှာစိတ်ဆွဲလန်းစရာအကြောင်းမရှိဘဲနဲ့အသစ်ပေါ်မှာပဲစိတ်ပါဖြစ်လေဆွဲလန်းပြီးတော့မှဒီနေ့ကျွန်တော်လာမယ့်နေ့သစ်ထဲမှာလူသစ်အနေနဲ့ဝိညာဉ်ပဂတိအချင်းအပြင်ဆက်ပြီးတော့မှရှင်သန်ခြင်းအပြင်ဝိညာဉ်ပဂတိရဲ့အချိုးကိုကျွန်တော်တို့အရောက်တိုင်းခံရဖို့ရန်တွေ့ဘုရားရှင်အသီးသီးပေါ်မှာကောင်းကြီးပေးပါစေအာမင်